Okay, ဒီဗီဒီယိုမှာဘာကြည့်မလဲဆိုတော့ How can I help you? How may I help you? မေးရင်ကတော့ခဏတည်းပို့ပြီးတော့ဒါ format ဖြစ်တယ်ပေါ့နော်ပို့ပြီးတော့အဲရင်ကြီးရတဲ့ပုံမျိုးရှိတယ်ပေါ့ Okay, ဒါတော့ဘယ်ချိန်မှာသုံးမလဲ This is often used when answering the phone in a workplace. Oh, okay, answering the phone, no? Phone ကိုင်တဲ့အခါမှာနော် answering the phone phone ကိုင်တဲ့အခါမှာ in a workplace ဆိုလုပ်ငန်းဝင်ပေါ့နော်ဒီလုပ်ငန်းဝင်မှာကိုက phone ကိုင်တဲ့အခါမှာဒါလေးကိုမကြမကြသုံးလေးရှိတယ်တဲ့ How can I help you?How may I help you? Eh, ဘာများကူညီပေးရမလဲပေါ့။နော်ဘာလို့ပေးရမလဲ။ဘာများကူညီပေးရမလဲ။ Okay? ကိုကဆိုင်နေပါလေသွားရဆိုရင်တော့သူကဆိုင်ကကော်မလေးကြီးကောင်းနေတယ်ဘယ်လိုမြင်မလဲ။ Can I help you? ဒါမို့ပို့ပြီးတော့သူက format ကြကျင်နေဆိုရင် May I help you? ဒါမို့ What can I do for you? ဟောဒါမျိုးလေးသူကမြင်မယ်နော်။ဘာလို့ရှိပါတယ်လဲပေါ့။နော်ဘာရှာပေးရမလဲနော်။ဘာဝယ်ကျင်လို့လဲ။ဘာလို့ကျင်လို့လဲ။ Okay? Can I help you? May I help you? What can I do for you? ဒါမျိုးလေးကိုကြာ Okay?ဖုန်းပြောတဲ့အခါကျရင်တော့ဘာလေးကြားမလဲ How can I help you? How may I help you? Okay? ကပုံလေးကိုကြည့်အောင် Jenny Jones ဟုတ်လားအဲ့တော့ယင်းတော့ပြောတဲ့အတိုင်းပဲ Jenny ကပါလဲ first name เนาะ Jones ကပါလဲ family name အဲ့တော့သူယင်းရဲ့လူရဲ့ဘယ်လိုခေါ်မလဲ Jenny လို့ခေါ်မယ်ဟုတ်ပြီနော် Okay Okay Jenny Jones is our receptionist Okay Jenny Jones ကကျွန်တော်တို့ရဲ့ receptionist ဖြစ်ပါတယ် Okay သူကဖုန်းပြောနေရကြည့်အောင် Good morning Liz Lighting How can I help youအဲ့သူဒီတိုင်းပဲသွားတယ်နော်ဖုန်းပြောတဲ့ခါကျရင်ဒီလိုပဲသွားတယ် good morning ဒါနှုတ်ဆက်မယ်နော် good morning good afternoon good evening ဒီလိုသွားမယ် okay ပြီးတော့မှ Liz Lighting သူကိုယ့်ရဲ့ company နာမည်ဒါမှမဟုတ်ကိုယ့်ရဲ့ department ကိုကိုကပြောမယ်ဟုတ်ပြီနော် marketing department okay HR department okay ဒါမျိုးလေးပေါ့နော်ပထမဆုံးမလို့မလဲ good morning နှုတ်ဆက်မယ်ပြီးတော့ Liz Lighting company နာမည်ဒါမှမဟုတ်ကိုယ့်ရဲ့ department နာမည်ကိုပြောမယ်ပြီးတော့ဘယ်လိုပြောမလဲ how can I help you ဒီသုံးခုအစင်တိုင်းပဲသွားနော် good morningLiz Lighting, how can I help you? How may I help you? Okay, good. နမူနာကြားလေးဆက်ကြည့်အောင်. Good afternoon, ABC Marketing, how can I help you? ဟောစင်တိုင်းမှာတော့ပြလာ. Good afternoon, ဒါနှုတ်ဆက်မယ်.ပြီးတော့ ABC Marketing, နော်.ကိုယ့်ရဲ့ company နာမည်,ဒါမှမဟုတ်ကိုယ့်ရဲ့ department နာမည်ကိုပြောမယ်.ပြီးတော့ how can I help you? ဒီလိုလေးသွားမယ်. Okay? ဆက်ကြည့်အောင်. IMG Computers, this is Mary speaking, how can I help you? ဟော, okay. IMG Computers, ဒါ company နာမည်. Okay?This is Mary speaking. Order limit. This is Mary speaking. ခုပြောနေတာ Mary ပါ. Okay. Mary ပြောနေပါလေ. Okay. This is Mary speaking. ဒါမှ this is ကိုဖြစ်လာ. ဘယ်လိုပြောမလဲ? Mary speaking. Oh. This is Mary speaking. ဒါမှ Mary speaking. Okay. How can I help you? ရမလား? IMG Computers. ဒါ company name ပေါ့. သူတို့ဒီမှာနှုတ်ဆက်တာမပါဘူးเนาะ. ဘယ်သူပြောနေဆိုတော့ပြောတယ်. This is Mary speaking. ဒါမှ Mary speaking. How can I help you? Okay. အဲ့တော့ဖုန်းပြောတဲ့အခါကျရင်How can I help you? How may I help you? ဒါမျိုးလေးကိုကပြောရမယ်။ဒါမျိုးလေးကိုကကြားရမယ်။ဟုတ်ပြီနော်။တကယ်လို့ကိုကဆိုင်နေပါလေသွားရင်တော့ဆိုင်ရကောင်မလေးရဲ့ကောင်လေးတွေကဘယ်လိုပြောမလဲ? Can I help you? May I help you? What can I do for you? အဲဘာများလို့ရှိပါသလဲ? တော့ဘာရှာပေးရမလဲ? Okay?